ဒီမိစ္ဆာတက်ကိုတိုက်နေပါလေဆိုတဲ့ခါမှာအခုဒတိုင်းမီတို့လက်မခံလို့အခုဘဘာဘာပါဝင်အညာပါရသမျှတူမီနဲ့လက်နဲ့နဲ့ဘဝမှာအသေးခံစရေခံဘဝပြက်ခံအိမီရှုခံရွာမီရှုခံဒီလိုပဲဒုက္ခအကြီးအကျယ်ပေးခံပြီးတော့တွန်းလှန်လာတဲ့ခါမှာတနိုင်ငံလုံးပါတဲ့ခါမှာနော်ယနေ့ NCA ငြိမ်းချမ်းရေးဆိုမေးအောင်လိုက်ခေါ်တဲ့ပွဲကိုသွားတက်နေကြတာလေအားလုံးအတွေ့ပဲမဟုတ်ဘူးလားဒါကြောင့်မလို့ဦးဇင်းတို့သွားတက်နေကြတဲ့သူတွေလည်းပြောချင်တာချက်စရာမကောင်းဘူးလားကောင်းတဲ့ကတော့ NCA ကိုအသုံးချပြီးတော့တိုင်းပြည်အာဏာကိုရာသပံဆုပ်ကိုင်ထားလို့ရတဲ့စစ်မိတ်စာတို့ရဲ့နော်အဲ့တော့အလိုဆိုးတွေပေါ့နော်အဲ့တော့အဲ့လိုလောက်ရဆိုးတွေဆိုတဲ့ခေါင်းစဉ်နဲ့ဦးဇင်းတို့ဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ဦးဇင်းတို့ရဲ့စကားပိုင်းတွေကိုအမြဲတမ်းတိုင်းပြည်သားတွေသိရှိနားထောင်ရအောင်မေတ္တာဖြင့်အမြဲမပြတ်ထုတ်လွှင့်ပေးနေကြတဲ့အားလုံးသောမီဒီယာပေါင်းကိုလည်းပဲအထူးပဲကျေးဇူးဥပဒေရတင်ရှိပါတယ်အဲ့တော့အဲ့တော့ NCA ဆိုတာဘာလဲဆိုရင် the nationwide ceasefire agreement လို့အတိအပယ်ရပါတယ် the nationwide ဆိုတာကတော့တနိုင်ငံလုံးကိုပြောတာပေါ့ ceasefire ဆိုတာကတော့အဖြစ်ခတ်ရစဲရေး agreement ဆိုတာသဘောတူစာချုပ်ပေါ့ NCA ဆိုတာတနိုင်ငံလုံးအဖြစ်ခတ်ရစဲရေးသဘောတူစာချုပ်လို့ဒီလိုမျိုးအတိအပယ်ရပါတယ်ကောင်းပြီဒီ NCA ဖြစ်ပေါ်လာရခြင်းအကြောင်းရင်းအားဘယ်သူစတင်ခဲ့တာလဲဆိုတဲ့ခါမှာဦးဇင်းတို့ယနေ့တိုင်းပြည်မှာနေဝင်ပြီးတဲ့ခါကျတော့တန်းချွေပေါ့နော်အတန်းချွေတို့မောင်အေးတို့ဟာဒီ2007တော့ခြေဥပေါ့အခြေခံဥပဒေဆိုတဲ့အခါမှာတိုင်းပြည်မှာတော့စစ်တပ်က25ရဲ့လို့နေရာဝင်ယူပြီးတော့မှနော်အဲ့တော့တနည်းပြောရင်တော့စစ်တပိုင်းကြောင့်အစိုးရပေါ့စစ်ပိုင်းကြောင့်အစိုးရလို့ဘာလို့ပြောရတာလဲဆိုစစ်ပိုင်းကြောင့်အစိုးရဆိုတာနော်သိမ့်စိန်အစိုးရကိုပြောတာပေါ့အဲ့တော့ကောင်းပြီအဲ့2007ခြေဥကိုကောင်းစွာလုပ်ပြီးတဲ့အခါမှာ2000ကိုရှင်းပါရောင်ပြီးတဲ့အခါမှာအသာလေးတို့ဟာချောဆင်းသွားပြီးတော့မှနော်တကယ်နိုင်ငံတော်ကြီးခဲ့လို့ပုံစံမျိုးနဲ့ချောဆင်းသွားပြီးတော့မှသိမ့်စိန်အစိုးရကိုစစ်တပိုင်းအစိုးရကိုတင်ခဲ့တယ်။နော်ဘောင်းမီချုပ်အစိုးရပေါ့နော်စစ်ဘောင်းမီချုပ်အစိုးရသူတို့ရဲ့အလိုတော်ကြပေါ့စစ်အာဏာရှင်ရဲ့အလိုတော်ကြဒါသိမ့်စိန်ကလည်းစစ်အာဏာရှင်တွေထဲမှာတယောက်အပါဝင်ပဲအဲ့လိုလှုပ်ဆောင်ပြီးတဲ့အခါမှာ2007ခြေဦးဆိုတာနဲ့25ရဲ့လို့စစ်တကဝယ်ထိုင်တယ်လွတ်တော်လာဆောင်လည်းစားတယ်နော်အဲ့တော့တိုက်ရိုက်ခေါင်လည်းစားတယ်တိုင်းပြည်ကတိုင်းပြည်ရဲ့ဘန်ဒါနဲ့နော်လက်ကပေးထားတဲ့နော်စစ်တပ်လာဆောင်လည်းစားတယ်လို့ဒါကလွတ်တော်ထဲမှာနေရာဝင်ပြီးတော့လဲနော်လွတ်တော်တွေကပြည်သူရဲ့လာဆောင်ကိုထင်းတယ်လို့ယူပြီးတော့စားသုံးပြီးတော့တသီးစားတွေနဲ့သူတို့ကတိုင်းပြည်ကိုသူတို့ရဲ့အာဏာကိုအမြဲတမ်းတည်တော့မယ်ဆိုပြီး2007ဆိုတဲ့အရာကြီးနဲ့တတိယအနေနဲ့စနစ်တကျရိုက်ခဲ့တာပေါ့နော်တိုင်းပြည်ပေါ်မှာကဲကောင်းပြီအဲ့လိုနဲ့တိုင်းပြည်ဟာမတရားမှုတော်လိုက်မဲ့နိုင်ငံကြီးရေချင်ရတော့လည်းကောင်းအချင်းနေရတော့လည်းကောင်းသူစစ်အုပ်စုတစုက2007ခြေဥဆိုတာကြီးကိုသူတို့ခေါင်းပေါ်မှာတင်ပြီးတော့ခုလုံးလုပ်ပြီးတော့မှတိုင်းပြည်ကိုအမြဲတမ်းအနိုင်ကျင့်သွားတော့မှာပဲလို့တော့ဦးဇင်းတို့လည်းထိုးချင်ကာကနေပြီးတော့ချင်မှတ်နေခဲ့တဲ့အရာမျိုးရှိပါတယ်ကောင်းပြီအဲ့တော့အဲ့လိုလုပ်လာရင်တဲ့နောက်ဘသူတင်ခဲ့လဲဆိုတော့နောက်ဒါပြည်သူရွေးချယ်တဲ့အစိုးရပဲဆိုပြီးတော့အမ2008မှာချောဆင်းသွားပြီး2010မှာအခုမှာပေါ့ဆိုကြပါစို့အမတိမ့်စိန်အစိုးရကိုပေါ့နော်စစ်တပိုင်းကြောင့်အစိုးရမောင်မီချိုအစိုးရကိုနော်ဆွဲတင်ခဲ့အဲ့လိုတင်ခဲ့ရင်လည်းသူတို့ကဘယ်လောက်တယ်လဲဆိုရင်ကဘာကသူတို့အသိမှတ်ပြုလာအောင်လို့ဘာလုပ်လာလဲဆိုတော့ငြိမ်းချမ်းရေးပေါ့ဒါ nation wide နော် ceasefire agreement ဆိုတဲ့ NCA ဆိုတဲ့တနိုင်ငံလုံးပြစ်ခတ်ရကြဲစာချုပ်ကြီးကိုစုပ်မယ်အဲသူတို့ကဒီမိုကရေစီကိုသွားနေပါပြီပေါ့ဒီမိုကရေစီကိုသွားနေတဲ့အတွက်ကြောင့်မလို့ဒီ federal အရေးကိုအားလုံးပါဝင်တဲ့အရေးကိုလိုလားသိအောင်ဖန်ပြအနေနဲ့သူ NCA ကိုနော်အပြစ်ခတ်ရစဲရေးငြိမ်းချမ်းရေးစာချုပ်ဆိုတာကြီးကိုအဲ့လိုစစ်တပိုင်းကြောင့်အစိုးရကအာဏာရှင်တွေကစနစ်တကျနဲ့2007ကိုလည်းစနစ်တကျအကွက်ကျစီစဉ်သလိုအဲ့ NCA ကိုလည်းကမ္ဘာနိုင်ငံတွေကိုအယောင်ပြလို့ကောက်အောင်သူတို့အာဏာကိုနော်အုပ်ချုပ်လို့ကောက်အောင်နော်တနည်းပြောတော့ခြားနိုင်ငံတွေလှည့်ပြားတာပေါ့နော်အဲ့လိုလှည့်ပြားတဲ့ပုံစံနဲ့ NCA ဆိုတာကိုသူကလှုပ်ဆောင်ခဲ့ပါအဲ့လိုလုံဆောင်ခဲ့တဲ့ခါမှာဒါအခုတချို့သောအခုချက်ငယ်ရေးတို့တချို့သောအခုဆိုကြပါတို့အမျိုးဘာသာသာသနာဆိုတဲ့အခုအာဏာလှုပ်ထားတာကိုအမှန်တရားလို့ထင်ကြတဲ့စစ်တပ်ရှိမှငါတို့လူမျိုးရှိမယ်ငါတို့လူမျိုးရှိမှငါတို့သာသနာရှိမယ်ငါတို့သာသနာနဲ့တော့ငါတို့လူမျိုးမပြောက်ဖို့အတွက်စစ်တပ်ရှိဖို့လိုတယ်ဆိုတဲ့စိုက်ဝါအထက်ခံရတဲ့စိတ်ပိုင်းဆိုင်ရာစစ်ပွဲဆင်နွှဲခံရတဲ့ငါတိတွေအာဏာလှုပ်ထားတာကိုလက်ခံကြတယ်အဲ့အာဏာလှုပ်ထားတာကိုလက်ခံကြတဲ့နော်အစုအဖွဲ့တွေအားလုံးပေါ့နော်အဲ့အားလုံးကဒီ NCA ဆိုတဲ့သဘောတရားဟာအပြစ်ကရစေစာချုပ်ဆိုတဲ့အရာကြီးကိုပေါ့နော်သူတို့တကယ်တမ်းကျတော့ဩဒါငါတို့စစ်တပ်ကနေပြီးတော့ကောင်းအောင်လုပ်တာပဲလို့ဒီလိုထင်မှတ်အောင်နော်သူနောက်လိုက်တွေကိုလည်းနော်ပုံသွင်းတယ်အယုံသွင်းတယ်နော်အခြားနိုင်ငံတွေကိုလည်းအယုံသွင်းပြီးတော့မှသူအပြစ်ကရစေစာချုပ်ဆိုတဲ့ NCA စာချုပ်ကိုသူတို့ချုပ်ဆိုခဲ့တာပါတကယ်တမ်းအပြစ်ကရစေစာချုပ်ကိုတကယ်လုပ်လားဆိုတဲ့ကြောင့်မလုပ်ဘူးအဲ့တော့သူတို့ကဘယ်လိုသွားလဲဆိုတော့စစ်တပ်ဥဆောင်တဲ့အားလုံးသောကျန်တဲ့ EOS ကိုခေါ်တယ် EOS လို့ယနေ့ခေါ်တဲ့အားလုံးသောလူမျိုးစုလူနည်းစုပေါ့ကချင်းတော့ကရင်တော့ရခိုင်ကုချမ်းပေါ့အခုစီနေအခုယနေ့ချင်းပေါ့ကရင်ပေါ့အဲ့လိုလက်လူမျိုးစုလူနည်းစုလက်နဲ့ကင်ကြတဲ့သူတွေအဲ့လက်နဲ့ကင်တာတွေကလည်းဘာကြောင့်ကင်တာအောင်ဆိုတော့
သူတို့လူမျိုးကိုဒီစစ်တပ်ကိုအကြောင်းပြုပြီးတော့မှတိုင်းပြည်ဘာသာစားတဲ့စစ်တပ်ကိုအကြောင်းပြုတော့ဒီအာဏာရှင်အဆက်ဆက်ကလူမျိုးစုလူမဲစုတွေကိုတရင်မရတဲ့ကာလမှာလည်းကောင်းတရင်ရတဲ့ကာလတွေမှာတော့အမျိုးမျိုးရွာမီးရှို့မရင်းချင်းနှိပ်ဆက်ပြီးတော့ဒုက္ခပေးခဲ့တဲ့အတွက်ကြောင့်မလို့ငါတို့လူမျိုးစုတွေကိုနိုင်ကျင့်လို့မရအောင်ဆိုပြီးတော့အာဏာရှင်ရဲ့ဒီမိစ္ဆာတက်ကနိုင်ကျင့်လို့မရအောင်ဆိုပြီးတော့လက်နဲ့ခံခဲ့ကြတယ်။အဲ့လိုလက်နဲ့ခံခဲ့ကြတဲ့အခါမှာအဲ့လက်နဲ့ခံလာကြတဲ့လူမျိုးစုလူမဲစုတွေနဲ့အပြစ်ကရဆဲမယ်တိုင်းပြည်မှာအပြစ်ကရဆဲလိုက်တော့မှနိုင်ငံတိုးတက်လာပဲပေါ့။ဒါဒီအပြစ်ကတွေရှိနေတဲ့မြတ်ကလပ်ပလုံတိုင်းပြည်ရဲ့ဘာသာအရကားတက်တက်မဲ့ကုန်းနေတယ်။ဒါပညာရေးကျမ်းမာရေးတွေမှာသုံးလို့ရတယ်ဆိုတော့လှည့်ပြားမှုနဲ့သူတို့ဟာ NCA ဆိုရင်ငြိမ်းချမ်းရေးကိုအပြစ်ကရဆဲစာချုပ်ဆိုပြီးအကုန်လုံးခေါ်တယ်။ခေါ်တဲ့ကတော့အမေရိကန်တို့ကနေဒါတို့အစရှိဂျပန်တို့အားလုံးနဲ့ရှေ့မှောက်ပါပေါ့။ဒါလို့ဒီပါဝင်ခဲ့တာပေါ့နော်။ရုပ်ပြကောင်းခဲ့တယ်။တာထွက်ကောင်းခဲ့တယ်။အဲ့တော့ကောင်းပြီအဲ့ဒါကြီးဟာအစအဲ့လို NC စာချုပ်နဲ့ခေါ်လိုက်တဲ့အခါမှာတကယ်တမ်းကြားတဲ့ခါကျတော့အားလုံးသောလူမျိုးစုလူနည်းစုတွေရတယ်ဒါကြောင့်လက်နဲ့ကန်ခဲ့ကြတယ်လက်နဲ့ကန်တာကြားလိုက်ခါမှာ260 90ကြားလိုက်ခဲ့ပြီးတိုက်တဲ့ခါလည်းတိုက်တယ်အကုန်လုံးသူတို့အာနာချင်းတွေကတနည်းပြောရင်တော့ထိုးလူမျိုးစုလူနည်းစုလက်နဲ့ကန်တွေကိုအကျိုးစီးပွားပေးလိုက်မစင်းတို့ဒါတနည်းပြောရင်တော့ထို NC စာချုပ်ပေါ့နော်အားလုံးသောလူမျိုးစုလူနည်းစုတွေကခေါင်းဆောင်နေတဲ့မစင်းတို့တွေးခဲ့မှုပါတယ်တွေ့ခဲ့မှုတဲ့ခါကျတော့ဘာလို့လဲဆိုတော့သူအာနာရှင်စုဟာသူတို့အစရာအစင်ဆက်ဟာမင်းအောင်လည်းရောရှေးရဆရာဆင်ပါတချွေရောအခုဆိုကြမလို့အခြားလူမျိုးစုလူနည်းစုလို့ခေါ်ရပေမဲ့ကရင်လိုပေါ့ကချင်လိုလက်နက်ကင်အင်အားကြီးတဲ့ချမ်းလိုအင်အားကြီးတဲ့သူတွေဝါလိုအင်အားကြီးတဲ့သူတွေကိုတွားတွေ့တယ်တွားတွေ့ပြီးတော့ဒီနေ့ဘာလို့လဲဆိုလို့ရှိလို့ရှိရင်အာမခြေတော့ကင်မတက်ပေါ့နော်ပစိုးကင်မတက်တော့ဖနက်ကင်မတက်တွားတွေ့တယ်တွေ့ပြီးတဲ့ခါလို့ဆိုလို့ရှိရင်သူတို့စိတ်ဆက်ညီနေရင်မင်းဒီဘိုင်းရောမင်းဒီစားနော်ဒီဘိုင်းရောငါစားရပေါ့တနည်းပြောတော့တနိုင်ငံလုံးရဲ့အကျိုးစီးပွားသည်နော်ခရစ်ယာန်စကားနဲ့ပြောရင်ဂျုံကြီးနဲ့တူတာပေါ့နော်ဂျုံကြီးတော့ပေါ့မို့လေရအောင်စိုက်ထားတဲ့ဂျုံကြီးပေါ့အဲဂျုံကြီးကိုတနိုင်ငံလုံးတနိုင်ငံလုံးရဲ့အကျိုးစီးပွားသည်ဘေပေါ်မြောက်တရားဇာတ်သည်ဂျုံကြီးနဲ့တူတယ်အဲ့လိုရပြီးတဲ့ခါကျမှအဲဂျုံကြီးကိုရပြီးတော့မှရောတော့မင်းအတွက်တော့ပေါ့မို့ဖုတ်ပြီးပေါ့မို့တပန်းပေါ့နော်ပေါ့မို့တထောင်းပေါ့နော်ပေါ့မို့တဖာပေါ့ဆိုအဲ့လိုပေးတာအဲ့တော့အဲ့လိုဆိုလိုတာကဒီຢာဒီပေါ်မှာအပြစ်ကရဆဲတဲ့ဆိုတဲ့ခါမှာ channel တူတွေကိုသူတို့ရဲ့အကျိုးစီးပွားတွေခိုးပြီးထင်တာလုပ်နေအောင်ပြဿနာမှချရအောင်တိုင်းပြည်ရဲ့အကျိုးစီးပွားဂျုံကြီးတစ်ခုလုံးကိုတိမ့်ပိုက်ထားပြီးတော့မှ channel တော့လူမျိုးစုလူနည်းစုလက်လက်ကင်ရောဂျုံတဖာဆိုပြီးတော့မှဂျုံတပန်းဆိုပြီးတော့ပေးတဲ့လောက်ရက်မျိုးအနေနဲ့ခြေတော့သွားကင်တယ်အဲ့လိုပေးပြီးတဲ့ခါမှာຢာလဲຢာသွားပြီးတော့သူတို့ထင်တာလုပ်ဖို့အတွက်တို့လူမျိုးစုလူနည်းစုလက်လက်ကင်နေရှိတဲ့နေရာဒေသထဲမှာထင်တာလုပ်လို့ຢာသွားပြီလဲဆိုရောတော့တတိပြောရင်တော့ဂုတ်ပေါ်တက်ပြီးနေရက်ဆဲပြီးတော့ထင်တာလုပ်ရှင်တယ်လို့တို့လူမျိုးစုလူနည်းစုခေါင်းဆောင်တွေကိုယ်တိုင်ပြောခဲ့မှုတာရှိပါတယ်ဒါကြောင့်မလို့ထိုကဲ့သို့မတရားလုပ်ခဲ့တဲ့အာဏာယူတွေကိုအားလုံးသောလူမျိုးစုလူနည်းစုလက်နက်ကင်ခေါင်းဆောင်တွေဟာတော့စုပေါင်းညီညာဆိုတာမဟာမိတ်ဖွဲ့ပြီးတော့ white type line အစွဲရရပြီးတယ်ဒါကြောင့်မလို့ဦးဇင်းတို့ကဒီကောင်တွေဟာထို NCA စာချုပ်ကိုချုပ်တယ်ဆိုတာပြစ်ကတ်ရစဲစာချုပ်ကိုချုပ်တယ်ဆိုတာလည်းတကယ်ပြစ်ကတ်ရက်ပြီးတော့တိုင်းပြည်ဘန်ဒါတွေတိုက်ပွဲနဲ့မကုန်ရအောင်ပညာရေးကျမ်းစာလူမျိုးရေးတွေမှာတကယ်တိုင်းပြည်ကိုတိုးတက်အောင်သုံးကျင်လို့မဟုတ်ဘဲနဲ့သူတို့အာနာရှင်စနစ်စစ်တပိုင်းကြောင့်အစိုးရတွေတနည်းပြောတော့အာနာရှင်တွေနောက်ကျောင်းပြန်ပြီးအရေးယူလို့မရအောင်ရယ်ဆက်လက်ပြီးတော့ဒီ2008ဥပဒေနဲ့ဆက်လက်ပြီးတော့အလွယ်တကူအုပ်ချုပ်လို့ရအောင်ရယ်ထို NCA ဆိုတာနဲ့အကြောင်းပြထားပြီးတော့မှအဲသူတို့ကငြိမ်းချမ်းရေးလုပ်တာပဲနော်ဒီမိုကရေစီဘက်ကိုသွားနေတာပဲဆိုတဲ့ပုံစံနဲ့ပေါ့နော်လောကကိုလှည့်ပြားလို့ရအောင်လို့ထို NCA ဆိုတဲ့အပြစ်ခံရစေစာချုပ်ကိုအယောင်ပြလုပ်ခဲ့ခြင်းဖြစ်တယ်ဆိုတာကိုဘယ်လိုတိုင်းသူပြည်သားတွေသိတဲ့သူလည်းသိပြီးသားတချို့မသိသေးတဲ့လူတွေသိအောင်လို့ထိုရအောင်ဦးဇင်းတို့နော်နားလည်တယ်လို့သိမြင်တယ်လို့ရှင်းပြခြင်းတင်ပြခြင်းဖြစ်ပါတယ်ဒါကြောင့်ကောင်းပြီအဲ့လိုလှုပ်လာတဲ့အခါမှာထို NCA စာချုပ်ကိုလှုပ်တဲ့အခါမှာထိုစစ်တပိုင်းကြောင့်တိမ့်စိန်ရောအာလုံးသောတန်းချေစစ်တပ်တွေသူတို့ကဘယ်လိုသွားကျင်လာလဲဆိုရင်ကောင်းပြီဟေးငင်းငယ်သွားကြမယ်ဆိုရင်ငင်းငယ်အကုန်လုံးကပါဝင်မယ်လဲလို့ရောသူတို့ဥဆောင်အောင်ပါဆိုရင် leading together ပေါ့ကျန်တဲ့အခုမျိုးစုလူနည်းစုတွေနဲ့ဦးဆိုကြပါတော့ခုမြန်မာနိုင်ငံမှာပြောကချင်ကရခရင်ချင်းမော်ရကန်မြန်မာချမ်းပေါ့အခြားသောမျိုးစုလူနည်းစုတွေတော့ခေါင်းဆောင်တွေရှိတဲ့အခါမှာအားလုံးကဘောလို့ဒီဟို Federal Democracy ပြည်တော်စုကိုသွားနိုင်ဖို့အတွက်အားလုံးကအတူတူသွားကြမယ်အတူတူသွားကြမှာဆိုလို့ရှိရင်တနည်းပြောရတော့တို့စာလို့ခေါ်လိရှိတာပေါ့နော်အဲတော့ coming together ပေါ့အားလုံးအတူတူကသွားကြမယ်ဗောဘုံချုပ်ပိုင်မှုစနစ်နဲ့သွားမှာမဟုတ်ဘူးအားလုံးအတူတူကသွားကြမယ်အဲအဲ့လိုပုံစံမျိုးနဲ့လူမျိုးစုလူနည်းစုတွေကလူလာကြတယ်ဒါပေမဲ့သူကအဲ NCO စာချုပ်ကိုပြပေးမယ်တို့စစ်တပ်ကတည်းက leading together အတူတူကလို့ပြောပေးမယ်တို့စစ်တပ်ကပဲအာဏာရှင်တွေအုပ်စုတဲ့စစ်တပ်ကပဲတို့ကထိတ်ကနေရာယူပြီးသွားမယ်ဆိုရင်အပေါင်မျိုးနဲ့တော့အဲတော့တွဲဆုံပွဲတွေပါဒီအပြစ်ကရစဲရေးတွဲဆုံပွဲတွေပါတော့ဘုဂျုံဘောင်နဲ့တွေ့သည်ဖြစ်စေဒီဘက်ကကရင်ကဥမာပေါ့အဖွဲ့စည်းနဲ့ဘိုးလုံးကူဆောင်ဖွဲ့တွေနဲ့တွေ့သည်ဖြစ်စေဘသူနဲ့တွေ့သူတို့ကထိတ်ကနေပြီးတော့ဒီလိုလုပ်တဲ့ခါကျတော့သူတို့ဥဆောင်ပြီးသွားမဲ့ပုံစံမျိုးဆိုတဲ့ခါကျတော့ဒါအယောင်ပြာကြီးမှန်းသိပြီးတော့ဒီတိုင်းပဲလက်မှတ်ထိုးချကြပြင်မယ်ဒီတိုင်းပဲနေခဲ့ကြရတယ်။နောက်ဆွေးနွေးပွဲတိုင်းကိုလည်းပဲအဲ့လိုသူတို့ဥဆောင်မယ်ဆိုတဲ့ပုံစံမျိုးပြောတဲ့ခါကျတော့ဆွေးနွေးပွဲကအထမမြောက်အောင်ဒီလိုပုံစံမျိုးလုပ်ထားခဲ့တာပါ။အဲ့တော့ကောင်းပြီ။အဲ့လိုအခြေအနေနဲ့ယနေ့ပေါ့နော်ဓမ္မိုက်တော်ဆန်းစုကြည်ပေါ့နော်တိုင်းပြည်သားတွေကဓမ္မကြီးဟာမေတ္တာလည်းရှိတယ်တစ္ဆာလည်းရှိတယ်တိုင်းပြည်မှာသူ့ရဲ့လင်သား
နော်လင်းကိုလကောက်သားတွေကိုလကောက်ဆွတ်လို့ပြီးတော့မှတိုင်းပြည်ပေါ်မှာပြည်သူလူထုကရွေးချယ်တဲ့ပုဂ္ဂိုလ်လူပေါင်းသူပေါင်းတွေကပညာတတ်တွေကပြည်သူလူထုကိုနော်ဥပဒေကောင်းစနစ်ကောင်းအနေနဲ့အုပ်ချုပ်ပြီးတော့ထိုဥပဒေကောင်းစနစ်ကောင်းအနေနဲ့တိုင်းပြည်မှာတရားမျှတမှုလွတ်လပ်မှုဒဏ်ထူညီမျှမှုဆိုတဲ့အကျိုးစီးပွားတွေရအောင်ဓမ္မိုက်ဒေါ်ဆန်းစုကြည်ဟာအော်ဒီလိုကြိုးစားတာပဲလို့သိတဲ့ခါမှာဒီမိုဆိုရာပြည်သူပေါ့ခရစီဆိုတာကတော့ဒါအခြေကောက်ရိုးရိုးပြောရရင်တော့ပြည်သူလူထုကရွေးချယ်တဲ့ပုဂ္ဂိုလ်တွေကပြည်သူလူထုကိုဥပဒေကောင်းနေစနစ်ကောင်းအနေနဲ့နော်ပြတ်ထန်းပြီးတော့မှအုပ်ချုပ်တဲ့စနစ်လူကောင်းတွေကိုဘာကြောင့်ရွေးချယ်တာလူကောင်းတွေအုပ်ချုပ်စေရလို့မဟုတ်ဘူးเนาะတနည်းပြောတော့အဲ့လူကောင်းတွေကဥပဒေကောင်းစနစ်ကောင်းတွေကိုချမှတ်ထားခဲ့တာပါအဲ့စနစ်ကောင်းဥပဒေကောင်းတွေကနောက်တက်လာမဲ့အကျိုးရတွေကထိန်းချုပ်ပေါင်းနေပြီးတော့မတရားလုပ်လို့မရအောင်အာဏာရှင်ဆိုတာမပေါ်လာရအောင်เนาะတိုင်းသူပြည်သားကိုတကယ့်တရားမျှတဆိုအုပ်ချုပ်ခွင့်ရအောင်ဥစဉ်လူကောင်းသူကောင်းတွေကိုရွေးချယ်ရခြင်းဖြစ်ပါတယ်ဒါဒီမိုကရေစီစနစ်ရရွေးချယ်တာဒီဥပဒေကောင်းနဲ့စနစ်ကောင်းတွေပေါ်ဖို့အတွက်ရွေးချယ်ခြင်းဖြစ်ပါတယ်ဒါကိုလည်းတိုင်းသူပြည်သားအများသိပြီးသားဖြစ်ပါတယ်ဒါကြောင့်မလို့ဥစဉ်ဒီအကြောင်းအရာကိုပြန်ပြောတဲ့အခါမှာဒီမိုကရေစီဆိုတာကပြည်သူလူထုရဲ့အာဏာဒီပြည်သူလူထုလက်ထက်မှာရှိတယ်တင်မြောက်လိုက်တဲ့အစိုးရကပြည်သူလူထုရဲ့အခွင့်အာဏာကိုလင်းနဲ့ဖြစ်စေငါးနဲ့ဖြစ်စေပေးပြီးတော့တိုင်းပြည်ကိုကောင်းအောင်အုပ်ချုပ်စေခြင်းသာဖြစ်တယ်ဒါကြောင့်မလို့ဒီမိုကရေစီစနစ်ကအရန်ကောင်းလို့ဒီမိုင်းတော်စားစုကြီးကအဲ့လိုကြိုးစားရတယ်ဆိုပြီးတော့ဒီနေ့ဒီမိုင်းတော်စားစုကြီးကိုအားလုံးကရပြရေကောက်ပဲလုပ်လိုက်တယ်2012မှာလည်းအားလုံးနေရာပေါင်း40ကျော်အားလုံးတောင်းတောင်းပြပြဝိုင်းရေးပေးလိုက်တယ်ဒါပြဿနာမရှိသေးဘူးနော်အဲ့တော့2015မှာလည်းအကုန်လုံးပြတ်တက်နော်ရွေးချယ်ပေးလိုက်တဲ့ခါမှာဒီမိုင်းတော်စားစုကြီးဥဆောင်နဲ့နော်တကယ်တမ်းအစိုးရတရားဟာပေါ့နော်အခြားပါတီတွေကနိုင်ငံရေးပါတီနဲ့အစိုးရဖွဲ့ပြီးတော့တက်လာနိုင်ခဲ့တယ်အဲ့လိုတက်လာခဲ့မှာဓမ္မကြီးတော်ဆန်းစုကြည်ဓမ္မကြီးတော်ဆန်းစုကြည်ကဒီ NCO ကိုဆက်သွားမယ်ပေါ့နော်ဆက်သွားမယ်ပြီးတော့ဆွေးနွေးတယ်အဖွဲ့အစည်းပေါင်းစုံနဲ့နော်ဒီမိစ္ဆာတက်နေရောပေါ့နော်မိစ္ဆာတက်ကဘောင်နေနေပေါ့အားလုံးသောလူမျိုးစုလူနေစုတွေတော့ဆွေးနွေးတယ်ဆွေးနွေးတဲ့အခါမှာလည်းပဲဒီမိစ္ဆာတက်ကကောင်တွေကဒီလိုပဲလင်းနင်းတကယ်သာသူတို့ဥဆောင်ပြီးသွားမယ်ပုံစံမျိုးကိုနော်ခင်းကျင်းနေတာဓမ္မကြီးကသိတယ်အဲ့ဒါမလို့ဒီမှာရဲ့တွေ့ဆုံပွဲတွေမှာပြောတယ်เนาะအဲ့တော့ကောင်းပြီကိုယ့်ရဲ့အဖွဲ့အစည်းတွေရဲ့เนาะဖြစ်ချင်မှုဆန္ဒတွေရှိမယ်အခြားသောအဖွဲ့အစည်းတွေလူမျိုးစုလူနည်းစုတွေရဲ့เนาะအဖွဲ့အစည်းတွေရဲ့ဖြစ်ချင်မှုဆန္ဒတွေရှိမယ်ကိုယ့်ဆန္ဒကြီးမပြောနဲ့เนาะသူများရဲ့စိတ်ဆန္ဒလေးကိုလည်းကြည့်ပါအရာရာကိုအတိုးချော်လေးနဲ့ညှိနှိုင်းမယ်ဆိုရင်တိုင်းသူပြည်သားတွေအတွက်တကယ်ပြစ်ခတ်ရစဲရေးကိုလက်မှတ်ထိုးနိုင်ပြီးတော့တိုင်းပြည်အတွက်ဒီပြစ်ခတ်ကြောင့်ဖြစ်နေတဲ့เนาะအဲ့တော့ငွေကြေးကုန်ကြမှုတွေပညာရေးကျန်းမာရေးလူမျိုးတွေနဲ့တိုင်းပြည်ကတဟုန်လို့ဥမော့သွားနိုင်တယ်တယုံတို့လင်းမြန်တိုးတက်သွားနိုင်တယ်လို့ဒကမကြီးကဒီလိုတွေပြောတာပေါ့နော်အဲ့အခါမှာအဲ့လိုပြောတဲ့အခါမှာတချို့တွေကနိုင်ငံရေးသုံးသပ်ကြတယ်ယနေ့ထိရှိပါတယ်ဟာဒေါ်ဆန်းစုကြည်ကလည်းစစ်တပ်ကိုလိုလိုက်ပြီးစစ်တပ်အလိုကျနဲ့တကယ်တမ်းကျတော့ leading together သူကိုယ်တိုင်ကလည်းအဲ့လိုဥဆိုင်ဘုံချုပ်ကန်မှုနဲ့သွားကျင်တာဆိုပြီးဆွဆွဲကြတာတွေရှိပါတယ်ဒါကတော့ဒကမကြီးဒေါ်ဆန်းစုကြည်ရဲ့စိတ်ဓာတ်နဲ့လုံရက်နဲ့လုံမဖို့မဟုတ်တဲ့ကြောင့်မလို့အာနာယူတွေကစစ်တပ်ဟာဒုက္ခပေးနိုင်တာကိုတိုင်းပြည်ဘန္တာနဲ့တိစောက်တဲ့စစ်တပ်ကတိုင်းပြည်ကိုဒုက္ခပေးနိုင်တာသိတဲ့ကြောင့်မလို့ဒကမကြီးတီမေတ္တာရရနဲ့เนาะအဲ့တော့သစ္စာနဲ့အားလုံးဆင်ပြေအောင်လို့เนาะဒီလိုမျိုးသွားတဲ့အခါမှာเนาะဒီစစ်တပ်တီတနည်းပြောတော့ဟိုကို့ပေါ်ကောင်းတဲ့ကျေးဇူးရှင်ပေါ်မှာပြန်ကြိုက်တယ်လို့လုပ်ခဲ့တာကတော့ဘယ်လိုတိုင်းသူပြည်သားတွေအားလုံးသိပါတယ်ဒါကြောင့်မလို့ဒီပြဿနာတို့ဒီเนาะ NLD နဲ့စစ်တပ်နဲ့ဖြစ်တာလည်းမဟုတ်ဘူး NLD နဲ့ချက်ခိုင်းနဲ့ဖြစ်တာလည်းမဟုတ်ဘူးအားလုံးလည်းပြောခဲ့ကြပြီဒေါ်ဆန်းစုကြည်နဲ့မေအောင်လည်းဖြစ်တဲ့ပွဲမျိုးလည်းမဟုတ်ဘူးတကယ်တမ်းကျတော့တိုင်းပြည်အတွက်အရာရာမနစ်နာရအောင်ဒီလိုဘေးဒုက္ခတွေမဖြစ်အောင်ဒကမကြီးကအားအားကြောင့်မလို့ ANCA ဆွေးနွေးမယ်ဆိုရင်တော့ကို့ဖြစ်ချင်တာကြီးဇွမလုပ်ပါနဲ့တပတ်သားရဲ့ဖြစ်လို့မှုတွေလည်းကြည့်ပါအတိုးချော်လေးလုပ်ပြီးတော့မှတိုင်းပြည်သားတွေချမ်းသာအောင်လူမျိုးစုလူနည်းစုတွေရောအားလုံးတိုင်းကတနိုင်ငံလုံးနိုင်ငံသားတိုင်းအားလုံးချမ်းသာရအောင်ဒီလိုလေးဆွေးနွေးကြပါလို့ဒီလိုပြောဆိုခဲ့မှုတွေရှိပါတယ်နော်ဒါကြောင့်မလို့ဒီလိုပြောဆိုပေမဲ့လည်းသူတို့ကအဲ့လိုလုံးဝတင်းပါခဲ့တဲ့ကြောင့်မလို့ဒကမကြီးဟာနော်အားကြောင့်မလို့တိုင်းနေပြည်နယ်တွေအဲ့လိုပဲခေါ်ရတာပေါ့နော်အရင်ကတော့တိုင်းနေပြည်နယ်တွေအဲ့လိုတိုင်းနေပြည်နယ်မှာလိုက်ပြီးတော့ဒကမကြီးကစကပိုင်းတွေလုပ်ခဲ့စကပိုင်းနေလုပ်ခဲ့တဲ့ကမှာပြည်သူလူထုရဲ့အတန်ကိုထုတ်ဖော်ခဲ့တယ်။ပြည်သူလူထုပြောတဲ့အတန်တွေကိုတိုင်းသူပြည်သားတွေအကုန်လုံးကြားစေခဲ့တယ်။ဒီလိုပုံစံမျိုးတွေလုပ်ပြီးတော့မှချစ်ရပြောတာအောက်ချစ်ရဲ့စကားတော်သူကိုယ်တိုင်လည်းကြားရအောင်တိုင်းသူပြည်သားလည်းကြားရအောင်ဒီလိုတွေငင်းညမ်းမှုသွားတိုင်ဖို့သူကိုယ်တိုင်ကြိုးစားပြီးတော့ဆောင်ရွက်ခဲ့တာရှိပါတယ်။သို့တော်လည်းပဲနော် leading together လို့ခေါ်တဲ့စစ်တပ်ကနေရာအများအားယူပြီးတော့ဆွေးနွေးပွဲထဲမှာဒီလိုကန့်လန့်တိုက်ပြီးတော့သူတို့ဥဆောင်ပြီးတော့သွားရမယ့်ပုံစံမျိုးအရာရာကပြက်ကပြက်ဖြစ်အောင်ပေါ့နော်အမြဲတမ်းလှုပ်တတ်တဲ့အတွက်ကြောင့်မလို့ဂျန်တဲ့လူမျိုးစုလူနည်းစုတွေကမယုံကြည်တဲ့အတွက်ကြောင့်မလို့ထို NCA ဒီတပိုင်းတော်ဆန်းစုကြည်လက်ထက်မှာလည်းဒါဟာတကယ်တမ်းကောင်းအောင်ကြိုးစားပြီးမဲ့နော်အဆင်မပြေခဲ့ပါဘူးနော်ဒါရီထိုရောက်ကောင်းအောင်ကြိုးစားကြဂျန်တဲ့လူတွေရှိပေမဲ့အကျိုးစီးပွားကိုကြည့်တယ်တကယ်တမ်းကျတော့တချို့သောပုံကူတွေကလည်းကိုယ့်လူမျိုးစုလူနည်းစုတွေရဲ့လွတ်မြောက်မှုအရာမူလလက်နဲ့ကင်လာကြပြီးမဲ့တကယ်တမ်းအဲ့တော့လူမျိုးစုလူနည်းစုတွေကိုကြည်တာတဲ့နော်ကိုယ့်ရဲ့မိသားစုကိုယ့်ရဲ့အဖွဲ့အစည်းအချိုးစည်းပွားကိုပဲငဲ့လာတဲ့လူတွေကလည်းပဲတကယ်တမ်းမပါဝင်ခဲ့ကြဘူးဒါတော့အများကြီးရှိပါတယ်တကယ်ကိုကောင်းစွာပူပေါင်းလို့ကြတဲ့ EOS တွေရှိတယ်နော်သူ့အချိုးစည်းပွားကိုကြည့်ပြီးသွားကြတဲ့တွေရှိတယ်ယနေ့ပဲကြည့်ပေါ့ဒီနေ့တိုင်းပြည်အာဏာကိုပြည်သူလူထုရွေးချယ်လိုက်တဲ့အချိန်မှာတိုင်းပြည်အာဏာကိုလုလိုက်တဲ့ယနေ့နော်မဲအောင်လိုက်တဲ့ခုလက်ပါစီဆရာကတိုက်ကတိုင်းပြည်အာဏာလုလိုက်တဲ့ခါမှာခုတိုင်းပြည်နေပေါင်း60 90တိုက်နေပါတယ်ဒီမိစ္ဆာတက်ကိုတိုက်နေပါတယ်ဆိုတဲ့ခါမှာအခုတတိုင်းပြည်လုံးလက်မခံလို့အခုဘာပါပါဝင်အညာပါရသ
မတူမီနဲ့လက်နဲ့နဲ့ဘဝမှာအသေးခံစရေခံဘဝပြက်ခံအိမ်မီးရှုပ်ခံရွာမီးရှုပ်ခံဒီလိုပဲဒုက္ခအကြီးအကျယ်ပိတ်ခံပြီးတော့တွန်းလှန်လာတဲ့ခါမှာတနိုင်ငံလုံးပါတဲ့ခါမှာနော်ယနေ့ NCA ငြိမ်းချမ်းရေးဆိုမင်းအွန်လိုင်းခေါ်တဲ့ပွဲကိုသွားတက်နေကြတာတွေအားလုံးအတွေ့ပဲမဟုတ်ဘူးလားဒါကြောင့်မို့လို့ဦးဇင်းတို့သွားတက်နေကြတဲ့သူတွေလည်းပြောချင်တာချက်စရာမကောင်းဘူးလားလူကတနေ့တည်သွားပါနော်ဗုဒ္ဓရဲ့တရားရဖြစ်စီခရစ်ယာန်ရဲ့တရားရဖြစ်စီအစ္စလာမ်ဟိန္ဒူရဲ့တရားရဖြစ်စီမြစ်တိယုံကြည်မှုကြောင့်ဖြစ်တဲ့လူဟာတနေ့မွေးလာတယ်တည်ဆုံးသွားကြနော်ချင်းတန်စီဘုရားမှာချီးကစိတ်ပိုင်းဆိုင်ရာစူးစမ်းအထုတ်ခဲ့ကြတဲ့သူတော်ကောင်းတွေရဲ့အမွေနဲ့တို့ဟာပြုသောဆောင်နေတဲ့စိတ်တွေနဲ့ကိုယ့်စိတ်ကိုချမ်းသာအောင်စူးစမ်းနိုင်ကြ။အဲ့လိုပဲခေတ်ဆက်သက်ကစူးစမ်းခဲ့ကြတဲ့နိုင်ငံရေးတွေ၊စီးပွားရေးတွေ၊လူမှုရေးတွေနဲ့ခေါင်းဆောင်ကောင်းတွေအကျိုးအားကြောင့်တို့ဟာဒီနိုင်ငံထဲမှာတော့တန်ဖိုးချီးချီးဘုရားကိုနေထိုင်နိုင်ရတယ်။ဒါကြောင့်မလို့ငါတို့ကငါတို့လက်နဲ့ကြိုင်လာငါတို့လူမျိုးစုလူနည်းစုတွေလွတ်မြောက်အောင်စူးစမ်းတဲ့ပွဲမှာငါတို့ဒီမိစ္ဆာနဲ့ပေါင်းပြီးတော့ပေါ့နော်တိုင်းပြည်ကိုတိုင်းသူပြည်သားကိုတတ်ဖြတ်ပြီးတော့တစ်ဘက်ကငြင်းငြင်းရေးဆိုစာရုပ်အပေါ်မှာစပွဲပိုင်းမှာတွေ့တယ်။နောက်ကွေကလေရင်နဲ့ဘုံကျဲတယ်ဟာဒီလိုကောင်မျိုးနဲ့တော့ငါတို့လက်မှတ်ထိုးနေလို့မရဘူးဒါငါတို့အကျိုးစီးပွားသွားကြည့်နေလို့မရဘူးငါတို့လူမျိုးစုတွေလူနည်းစုတွေပဲလောက်ခက်ဆက်ဆက်အနည်းငယ်ဖြစ်နေသွားပါပေါ့ဒါငါတို့အကျိုးစီးပွားလည်းထိုက်သည့်အားလို့သာချီးတင်လောက်ရှိပြီးပြီဒီလိုတွေလုံးဖို့မသင့်တော်ဘူးလို့တချို့သောယနေ့မင်းအောင်လိုက်ခေါ်နေတဲ့နော်အယောင်ပြငင်းငယ်ရေးဆိုတဲ့အယောင်သွားနေကြတာလည်းပဲဒါကို့လူမျိုးတွေပေါ်မှာပြန်ပြီးတော့တနည်းပြောရတော့ကွာကို့လူမျိုးကို့လူမျိုးစုတွေကိုပြန်ပြီးတော့လိန်ညာနေတာကို့လူမျိုးစုတွေရဲ့လွတ်မြောက်ရေးကိုအားမနာတာအဲ့လိုအားမနာပဲနဲ့နော်မင်းအောင်လိုက်ရဲ့အယောင်ပြNCA ဆိုတဲ့အရာနော်ပြက်ကရဆဲရေးဆိုတဲ့အရာကိုတွားနေခြင်းဖြစ်ပါတယ်တစ်ဖက်ကတိုက်နော်အပေါ်မှာတော့တချို့တစ်ဖက်ကတော့ခေါ်ငင်းငယ်ရေးလို့အယောင်ပြနော်ဒီလိုပုံစံမျိုးတွေလုပ်နေတာပါယနေ့ကမ္ဘာကူလသမဂ္ဂယူနီဆက်တို့ဘာတို့ကနေပြီးတော့အခုတိုင်းပြည်ထဲမှာစာနာထောက်ထားမှုရကမ္ဘာပေးတဲ့ပတ်သက်တွေဆိုတာလည်းပဲလက်ဝါးချင်းရိုက်ပြီးတော့ပဲအခုတို့ဒါမေးအွန်လိုင်းနဲ့စစ်တပ်ကပဲ80ခိုင်တော့ကမ္ဘာထောက်ပံ့တာကိုယူသွားနေတာလည်းငါတို့တိုင်းသူပြည်သားတွေသိဖို့လိုအပ်ပါတယ်ဒါကြောင့်မလို့ယနေ့ကမ္ဘာမှာနော်လိမ့်လေလေများမှုတွေများလှပမှုတွေများတယ်ဒီလိုညစ်ပတ်မှုတွေစုပ်ပတ်မှုတွေများစွာနဲ့ယနေ့ဝင်2008ခုနံပါတ်1တည်ခဲ့တယ်နောက် NCA ပြစ်ခတ်ရဆဲရေးဆိုပြီးတော့နောက်စစ်တမိုင်းကြောင့်ဆိုးရသိမ့်ချိန်ဆိုးရနေပြီးတော့ကဘာကိုလှည့်ပြားဖို့တိုင်းပြည်ကိုလှည့်ပြားဖို့သူတို့ကိုယ်တိုင်ဥဆောင်တဲ့အရာသာလည်းဖြစ်တယ်အတူတကွကမ်းမင်းတပဲသာအတူတကွသွားလာဖို့ဆိုတော့နောက် Federal Democracy ပြည်တော်စုဆိုတော့အားလုံးညီညွတ်ညီမျှနော်တာလူညီမျှသွားလို့တဲ့ပုံစံမျိုးမျိုးပဲနဲ့နောက်အဲ့တော့တတိပြောတော့ဗမာကြီးဆိုးရေးဝါဒလည်းမဟုတ်ဘူးနော်သူတို့စစ်မိတ်စာတစ်တိုက်ကြီးဆိုးရေးဝါဒနဲ့ဗမာကိုခုတုံးလုပ်ပြီးတော့တိုင်းပြည်ကိုပုံဖြတ်ခဲ့ဒါကြောင့်မလို့ NCA ငင်းငယ်ရုပ်အယောင်ပြုတ်ပြီးတော့တိုင်းပြည်အာဏာကိုဒီကောင်တွေကအမြဲဆုတ်ကင်ပြီးတော့ညစ်ပတ်နေတဲ့လောက်ရဆိုးတွေဆိုတာ2008ခုကောဒီ NCA ငင်းငယ်ရေးဆိုတာရောဆိုတာဒီတိုင်းပြည်အာဏာကိုသူတို့အမြဲမပြတ်ကင်ထားခြင်းလို့လောက်တဲ့လောက်ရတွေဆိုတာကိုဘယ်တော့တိုင်းသူပြည်သားတွေကိုသိစေချင်တာပါဒါကြောင့်မလို့အရာရာမှာစိတ်ဆက်ညီနိုင်ရေးစိတ်ဆက်ညီနိုင်ရေးလို့ဘယ်နာမှာပြောပြောတော့ကိုဖြစ်ရှင်တဲ့ဆန္ဒကြီးသွားလို့မရဘူးတပတ်ကဖြစ်ရှင်တဲ့ဆန္ဒတွေကပါလေသူ့ဆန္ဒနဲ့ငါ့ဆန္ဒနဲ့ပေါင်းလိုက်မယ်ကြည့်လိုက်မယ်သူနဲ့ငါဆိုတာကြီးကြည့်နေလို့မရဘဲနဲ့အော်သူ့တော့မှာပါလာတဲ့အဖွဲ့အစည်းလူမျိုးဒါကောင်မင်းငါတို့မှာပါလာတဲ့အဖွဲ့အစည်းလူမျိုးအဲ့တော့ငါတို့ကအဖွဲ့အစည်းလူမျိုးတည်တကောင်ငါဘာသာတည်တကောင်သူ့တို့ကအဖွဲ့အစည်းသူ့လူမျိုးသူ့ဘာသာတည်တကောင်ငါတို့မြန်မာနိုင်ငံသားဖြစ်တယ်ဒီအာဏာရှင်ဆက်စစ်ကြောင့်အားလုံးသောလူမျိုးစုကြီးငယ်အားလုံးဟာဗမာအပါဝင်အားလုံးလူမျိုးစုကြီးငယ်အားလုံးဟာယနေ့နော်ဒိဋ္ဌဓမ္မဒုက္ခရောက်နေတာကိုအားလုံးတွေ့ကြရတယ်နော်ဟိုယနေ့ကရှိပါတယ်ဦးဇင်းတို့ဒီ2021နော်မိစ္ဆာတက်ကအာနာမလူခင်အာနာမသိခင်မှာလည်းပဲဦးဇင်းတို့ရှိခဲ့မှုတယ်တချို့သောလူမျိုးစုလူနည်းစုနေရာတွေဦးဇင်းတို့ရောက်တဲ့ခါမှာဟာဗမာတွေကတော့ဒါအကောင်းစားနေမှာပဲလို့ထင်တယ်အိုးတို့ဗမာတွေကအညာမှာမဟုတ်ပါဘူးနော်အခုနေပြည်တော်လူနေရာမျိုးတွေနော်အဲ့တော့ထင်ကြရဖြစ်တဲ့ရန်ကုန်လူနေရာမျိုးတွေအများကြီးပဲဆင်းရဲဒုက္ခရောက်နေတယ်အများကြီးပဲတချို့ကအဲ့လိုနေရာတွေမရောက်ဘူးတဲ့ခါကျတော့ဟာဗမာစစ်တက်ကဗမာကောင်းကြီးပွားရေးလုပ်နေတာဗမာလူမျိုးကြီးဝါဒဗမာတွေကတော့ကောင်းစားမှာပဲဒီလိုထင်တာအမှန်တရားတော့မဟုတ်ဘူးတချို့လူမျိုးစုလူနည်းစုတွေတက်တော့နော်တကယ်ကိုငွဲပြပြီးတော့ဆင်းရဲဒုက္ခရောက်နေတာတွေဒုနဲ့ဒေးဆိုတာတွေအဲ့ချိန်တော့မသိရကြယနေ့တော့အားလုံးသိသွားကြပြီဒါဘာကြောင့်လဲဆိုလို့ရှိရင်စစ်မိတ်စာတတ်ရဲ့လှည့်ပြားမှုနော်တိုင်းပြည်မှာကောက်ချစ်ရုပ်မာမှုသူတို့ရဲ့တားနေမိစေအာဏာကိုဆုတ်ကန်ထားမှုဆိုတဲ့အကြောင်းတွေချောက်တာလဲငါတို့တိုင်းပြည်ကဒီဒုက္ခတွေတွေ့နေရခြင်းဖြစ်တယ်ဆိုတာကိုသိဖို့လိုအပ်ပါတယ်ဒါကြောင့်မလို့မတရားမှုတွန်းလှန်တဲ့ခါမှာငါတို့ဟာအခုဒီမိုင်းတော်ဆန်းစုကြီးအမြဲတမ်းပြောတဲ့စကားရှိတယ်ကောက်ရုံးမိဖြစ်လို့မရဘူးကောက်ရုံးမိဆိုတာလောင်တယ်ကောက်ရုံးပုံကြီးပဲလောင်လောင်ကောက်ရုံးနဲ့နဲ့ပဲလောင်လောင်ဟုံးကနေထားတော့နော်မိတော့ကြီးကြီးပြီးတော့ကဘာဖြစ်တော့ဆိုတော့နော်အဲ့တော့သူမိစာအာမကောင်းတဲ့ခါကျတော့ဘုံနဲ့ပဲပြန်ကျသွားတယ်အဲ့တော့ငါတို့တိုင်းပြည်တွင်းမှာအာဏာရှင်ဆက်ဆက်ဟာနှစ်ပေါင်း80ကျော်တို့တိုင်းသူပြည်သားတွေကိုလွတ်လပ်ခွင့်မပေးဘူးဟိုဆိုရှယ်လစ်ခေတ်တည်းကနေတပါတီအာဏာရှင်စနစ်နဲ့တို့တိုင်းပြည်ကိုဒုက္ခပေးခဲ့တယ်အဲ့တော့ဆိုရှယ်လစ်စနစ်ကနေပြီးတော့ယနေ့အခုကောင်းပြီတို့လူမျိုးစုလူနည်းစုနော်အဲ့လိုမျိုးတွေနဲ့တိုင်းပြည်ကိုဒုက္ခပေးဆိုရှယ်လစ်စနစ်အဲ့ကနေပြီးတဲ့ခါကျတော့အခုမလုပ်တော့အာနေဝင်ကနေပြီးတော့တန်းချွင်သိမ့်စိယနေ့မင်းအွန်လိုင်းအထိတိုင်းပြည်ကိုအမျိုးမျိုးဒုက္ခပေးခဲ့ဒါကြောင့်မလို့ငါတို့ဘာသာရေးရှုတော့ရလဲသင်ကြားရှုတော့လဲပြောခဲ့ဒါခရစ်ယာန်နော်ထာဝရဘုရားတွေကထာဝရဘုရားတွေအလိုတော်တိုင်းပြည်ကဒီလိုဒုက္ခရောက်နေတာမဟုတ်ဘူးနော်အဲ့ထာဝရဘုရားဘာသာတွေမှာရှိကြတဲ့မန္တတ်တွေနှောက်ယှက်လို့လဲတို့တိုင်းပြည်ကဒီလိုဒုက္ခရောက်နေတာမဟုတ်ဘူးအဲ့တော့ဗုဒ္ဓရဲ့ဓမ္မရာပြောရင်အတိတ်ကံကငါတို့မကောင်းခဲ့လို့ဒီလိုအာနာယုနဲ့တပါးစီတတိုင်းရဒုက္ခပေးခြင်းကိုခံနေရတာလဲမဟုတ်ဘူးနော်တိုင်းပြည်အာနာကိုတိုင်းပြည်ကို
တိုင်းပြည်ကိုကာကွယ်ရမယ်စစ်တပ်ကိုအသုံးချပြီးတသွေးတတန်တမိတ်ဆိုတဲ့เนาะတအာနာเนาะတသွေးတတန်တမိတ်အောက်ပါစစ်တပ်ဆိုတာဒီလိုပဲသွားဒါကိုအသုံးချပြီးတော့မှကိုကိုကျိုးအတ္တတဲ့မတရားလုပ်တဲ့အာနာလူလူတစုကြောင့်အာနာလူလူတစုရဲ့အတ္တမာနကြောင့်အဲ့ကောင်ဒီဘယ်ဘာသာဝင်ဖြစ်ဖြစ်ဗုဒ္ဓဘာသာဗုဒ္ဓဘာသာတွေများတဲ့အာနာလူတဲ့ကောင်တွေကဗုဒ္ဓဘာသာဆိုမဲ့ဗုဒ္ဓရဲ့အဆုံးအမကိုစစ်သုံးကြတဲ့သူတွေမှမဟုတ်တာဗုဒ္ဓရဲ့အဆုံးအမကဘာပြောလို့ဗုဒ္ဓရဲ့မူလအဆုံးအမရှင်းရှင်းလေးရယ်နော်ဆိုင်အောင်နေအမြဲတမ်းပြောတယ်မင်းကိုကျင့်တရားဆိုတာဘာလဲကွာကိုကျိုးစားအထုတ်ထားတဲ့မဟုတ်တဲ့အရာတွေကိုမရချင်မလိုချင်မဖြစ်ချင်လဲကွာနော်ကိုကျိုးစားအထုတ်ထားတဲ့အရာကိုအရှင်ရှင်အားလို့သာကျိုးစားအထုတ်ထားတဲ့အရာပဲမင်းသုံးဆောင်ခံစားရတယ်အဲ့ဒါကိုကျင့်တရားကွာကိုကျိုးစားအထုတ်ထားတာမဟုတ်တဲ့သူတရားရဲ့အကျိုးရှိပါဦးမင်းမတရားလိုချင်တာအဲ့ဒါကိုကျင့်တရားပြက်တယ်ခေါ်တယ်ကွာနော်ဒီနေ့ကျတော့ဗာပြောတိုင်းသူပြည်သားကအခုစီဦးစီးချုပ်ဆိုစီဦးစီးချုပ်နေရာယူပေါ့အခြားတိုင်းကြီးကနော်ကျူးကျော်လာရင်နော်တန်တမာရေးရရတားလို့မရရင်ခုခံပြီးတော့ပြန်တိုက်ပေါ့ဒီအတွက်ဖွဲ့စည်းထားတာလေတိုင်းပြည်မှာလူမျိုးစုတွေဘာသာဝင်တိကျမှအတိကရုံးတွေဖြစ်ကြတယ်ဆိုလို့ရှိရင်ဖြန့်ပြေဖို့လေနော်ငါကိုယ်ဝယ်တဲ့ဘာသာတော့ကစစ်တကလိုက်ဖို့မဟုတ်ဘူးလေဒီအတွက်နဲ့ဖွဲ့စည်းထားတာကောင်းပြီအဲ့ဒါကိုအသုံးချပြီးတော့ဒီနေ့မိစ္ဆာအာနာလူတွေဟာသူတို့ရဲ့နေရသူတို့ရဲ့ငွေချေးသူတို့ရဲ့အာနာအဓိကပြောရင်တော့ဒီကောင်တွေကကိုယ်ဝယ်ရပါဘူးနေရရင်အာနာရင်ငွေပါမယ်ဒီအာနာလူတစ်ဆိုင်ကဗုဒ္ဓဘာသာလည်းမဟုတ်ဘူးဘယ်ဖရာကြီးမဟုတ်ဘူးဘယ်ဆင်းလူတော်ကြီးလည်းမဟုတ်ဘူးဘယ်ဂါရာတွေဘယ်ပရင်ပဋ္ဌာန်းတွေမှမဟုတ်ဘူးဒီကောင်တွေကဒါတွေရွတ်ရှင်လို့မဟုတ်ဘူးအဓိကသူတို့ရဲ့ကိုယ်ွယ်ရာဘာလို့သူတို့အမြတ်တနိုးအရာဘာလဲဟုတ်တယ်နေရတဲ့အာနာကိုယူထားတယ်အဲ့နေရတဲ့အာဘာအာနာဘာကိုဖြစ်စီတော့ဟုတ်တယ်ငွေကိုဖြစ်စီတယ်ဒါကြောင့်သူတို့ရဲ့ကိုယ်ွယ်ရာဒီငွေသူတို့ရဲ့ကိုယ်ွယ်ရာဒီနေရသူတို့ရဲ့ကိုယ်ွယ်ရာဒီတိုင်းဒီအာနာကိုလူယူခြင်းဆိုတဲ့အာနာအဲ့ကောင်တွေကိုယ်ွယ်ရာပဲဒါကြောင့်ငါတို့တိုင်းသူပြည်သားတွေဒါသာသနာပြုနေတယ်မထင်နဲ့စစ်တပ်ကြီးတို့ငါတို့သာသနာကိုရှားပါသားတွေတော့နှောက်ရှက်လို့မရဘူးလို့မထင်နဲ့နော်ဘာသာဆိုတာအဆုံးမဘာသာဆိုတာကတင်ကြတာနော်ဘာသာဆိုတာတင်ကြတာသာသနာဆိုအဆုံးမနော်ကိုယ်စိတ်ကောလောကတကောချမ်းသာတဲ့တရားတွေကိုတင်ကြတာကိုသာသနာလို့ခေါ်တယ်ဗုဒ္ဓရဲ့အဆုံးမသည်အကြောင်းကျိုးကိုညွှန်ပြတယ်ဒုက္ခဖြစ်စေတဲ့အကြောင်းကိုပယ်ချသုံးသင်ဖို့ပြောတယ်ချမ်းသာဒုက္ခရရစေတဲ့အကြောင်းကိုကျင့်သုံးဖို့ပြောတယ်နော်အဲ့ဒါကိုအစဉ်တန်းမြင့်အောင်ကျင့်သုံးလိုက်အသိပညာမြင့်လာပြီးတော့မှနော်ဒုက္ခကိုအလုံးစုံပယ်နိုင်တဲ့အစဉ်ကိုရောက်တယ်လို့ဒီလိုသင်တာကောင်းပြီအဲ့ဒါဒီတင်ကြားတဲ့သူကစနစ်ကြောင်တင်ကြားပြီးတော့အကြောင်းကျိုးကျင့်သုံးတဲ့လူကကိုယ့်ကိုယ်ကိုတောင်းယူမှုတောင်းခံမှုအပြည့်နဲ့ကိုကကြိုးစားကျင့်သုံးရင်ဗုဒ္ဓဘာသာအခြေခံတရားရကိုကြိုးစားအထုတ်တာမဟုတ်တဲ့အရာတွေကိုဘယ်လိုချင်မှုမဖြစ်ရှင်မှုဆိုရင်ယနေ့ကောင်းပြီတိုင်းပြည်ရဲ့ဘန္တာကိုကောင်းပြီကိုလာစားကိုစားလေကိုလာစားနဲ့ကိုသုံးလေအဲ့ဒါကိုကြိုးစားအထုတ်တဲ့အရာပေါ့ကိုရောက်တဲ့နေရာနေလို့ပေါ့ဒါအဲ့ဒါကိုမဟုတ်ဘူးကိုတိုင်းပြည်အာနာကိုသိမ်းပြီးတော့တိုင်းပြည်အာနာပြည်သူလူတွေအာနာကိုသိမ်းပြီးတော့တိုင်းပြည်ကမြေပေါ်မြေလောက်ထပ်ပြဘန္တာကိုယနေ့ခိုးယူတယ်ဒီတိုင်းအခြားတိုင်းပြည်တွေကိုသွားပြီးတော့အလုပ်လုပ်တဲ့ကလေးတွေအားစား20ခန်းရခန်းတို့အခွန်ပေးရမယ်လို့20ရိုင်းတို့ခွန်ပေးရမယ်လို့ဆိုပြီးတော့ညစ်ပတ်တဲ့အောက်တန်းကြတဲ့မြေပေါ်မြေအောက်တရားစားတာအားလုံးကိုတိုက်တူးနေတာအဲ့ဒါဗုဒ္ဓဘာသာအခြေခံတရားရတပတ်သားရဲ့ပစ္စည်းဥစ္စာကိုခိုးယူခြင်းမြည်တယ်လူယူခြင်းမြည်တယ်ဒါကြောင့်မလို့ဗုဒ္ဓဘာသာတရားကိုဒီကောင်တွေမှန်မှန်ငင်ငင်စရတယ်တကယ်တိကျကြီးကိုကျိုးစားအထုတ်တာမဟုတ်တဲ့အရာတွေကိုယ့်အရှင်ရှင်နဲ့ရတာမဟုတ်တဲ့အရာတွေဘာရချင်မလို့ချင်မဖြစ်ချင်တဲ့ကိုယ့်အရှင်အားလျော်စွာဖြစ်လာတဲ့အကြောင်းသုံးဆောင်ခံစားတာဒါလူကောင်းသူကောင်းတွေကိုချင်တရားဒါတန်ဖို့ရှိတဲ့လူဒီလိုမျိုးလို့နားလေရမှာအဲ့တော့ယနေ့ဗုဒ္ဓရဲ့ဗုဒ္ဓဘာသာလို့ပြောပြမယ်ဗုဒ္ဓရဲ့ဒီလိုအဆုံးမခေါင်းလေးကိုနှလုံးသားထဲမှာဒီကောင်လေးနားမှာမကြားဘူးမကြားဘူးလို့မတင်ခဲ့ကြဘူးရွတ်ဟဲဖတ်ဟဲအန္တရာကင်းရဲ့ရေရာချီရဲ့ဓာတ်စင်တိုက်ရိုက်ရဲ့နဲ့ပဲတိုင်းပြည်အာဏာကိုဒီလိုတိတ်ပင်မဲ့အချုပ်ထွေးတွေလုပ်ပြီးတော့ပဲလူယူခဲ့ကြတာ။ဟောမိတိုင်းသူပြည်သားတွေကမကြိုက်တော့ဘူးဆိုရင်တိုင်းပြည်ဘာသာနဲ့ဖျားတယ်ပြပြီးတော့ဗုဒ္ဓဘာသာအများစုရှိတဲ့ဘာသာဝင်တွေဟာဒီပုဂ္ဂိုလ်ကဘာသာသာသနာကိုတော့ဆောက်ရှောက်သားပဲဆိုတဲ့အာဏာလူထားတာကိုဖုံးရအောင်စင်တွေကိုစိတ်တည်နဲ့ဖုံးသလိုဖျားတယ်ကြောက်ဆောက်ပြခြင်းဖြစ်တာကိုလည်းငါတို့တိုင်းသူပြည်သားတွေကိုအနီးနီးနဲ့ငါတို့တိုင်းသူပြည်သားကိုပြောပြပြီးတော့ယေရှုဆက်ခဲ့ပြီ။ဒါကြောင့်မလို့အာနာယုရုရဲ့လောက်ရကြောင့်ငါတို့တိုင်းပြည်ကယနေ့တွေ့ကြုံနေရတဲ့ဆင်းရဲဒုက္ခမှန်သမျှသည်။ဒါငင်းငယ်ရေးပဲအယောင်ပြပြဒီကောင်တွေကသူတို့အာနာကိုလက်မလို့ရှင်လို့ဒါကြောင့်လူမျိုးစုလူမဲစုတွေလည်းငါတို့မေတ္တာရက်ခံတောင်းပန်ခြင်းတာကဒါကြောင့်မလို့သူအာနာယုနဲ့သွားပေါင်းပြီးတော့မတရားတာလုပ်နေတာကိုရက်တောက်အောင်မပြောဘဲနဲ့နော်အဲ့တော့ငင်းငယ်ရေးလို့သွားလို့တာဟာတကယ်ငင်းငယ်ရေးမဟုတ်ဘူး။မတရားမှုဖုံးခွဲတဲ့လိညာမှုသာလည်းဖြစ်တယ်။ဒါကြောင့်မလို့တနေ့ငါတို့တည်သွားကြမယ်။နော်အဲ့တို့အီယာဝဲခေါင်းဆောင်နဲ့အကျိုးစီးပွားကြီးရတဲ့အခုမိစ္ဆာမေအောင်လိုက်နဲ့သွားပြီးတော့နော်အဲ့တော့ငင်းငယ်ရေးဆိုပြီးတော့အယောင်ပြလုပ်ကြတဲ့ပုံကိုယ်တွေလည်းငါတို့ပြောချင်တာတနေ့တည်သွားမယ်ကွာမင်းတို့လည်းမသာပေါ်သွားမယ်ငါတို့လည်းမသာပေါ်သွားမယ်။တည်သွားရင်တော့ဘယ်မှာငါတို့မျိုးစဉ်ဘောင်ဆက်အားလုံးထိုမိစ္ဆာရဲ့အနိုင်ကျင်ခြင်းခံရအောင်မင်းတို့ထိုကဲ့သို့သွားပြီးတော့ဝိုင်းပြီးတော့လိန်ပေးနေတာပဲလို့ငါတို့ကပြောချင်။အဲငါတို့တိုင်းသူပြည်သားတွေနော်ကိုလုပ်တဲ့အလုပ်ကလှေကွက်ကြီးချက်အလံကလေးနဲ့နော်မဆုံနဲ့မကြောက်မြုံနဲ့လူဟာနှခါမသိဘူးဒါပေမဲ့ချေးရသူတော်ကောင်းတွေစူးစမ်းလို့ငါတို့ကလွတ်လပ်ခွင့်တွေရတယ်ဒီနေ့ငါတို့ကလွတ်လပ်စေခြင်းနဲ့ဓမ္မိုက်တော်စသုကြီးကဒီနေ့ထောင်ထဲမှာရောက်ချုပ်ထောင်ထဲမှာရောက်နော်အချုပ်ထောင်ထဲမှာရောက်အဲ့ချုပ်ထောင်ထဲမှာရောက်နေတယ်အော်ငါတို့ကလူမျိုးစေခြင်းနဲ့သူကထောင်ထဲမှာအသက်ဘယ်လောက်ရှိ88နှစ်80နှစ်ပါရောက်နေပြီဓမ္မိုက်ကြီးကျမ်းမာရဲ့လားနော်ဒီဓမ္မိုက်ကြီးဒီဓမ္မိုက်ကြီးတိုင်းပြည်မှာတိုင်းပြည်မှာတကယ်စင်နာကြီးတဲ့တစ္ဆာနဲ့မေတ္တာနဲ့အုပ်ချုပ်ခဲ့တဲ့ထိုဓမ္မိုက်တော်စသုကြီး
ရနေ့အခုဆိုကြပါစို့အခုသမရိုင်းဥယျာဉ်အစကြီးတဲ့နိုင်ငံကျိုးလွံ့မြောက်လို့တကယ်ကိုတက်ကြွလို့ရှားပြီးကျူးစားတဲ့ပုဂ္ဂိုလ်တွေကထောင်ထဲမှာရောက်နေကြတချို့အသက်ခံရတယ်ဒီလိုရဲဆဲစစ်ကြောရေးမှာတော့နှိပ်စက်ပြီးတော့တက်ဖြတ်ခံရတယ်ဒီနေ့နိုင်ငံခေါင်းဆောင်တွေဖမ်းဆီးခံရတယ်ငါတို့နိုင်ငံကိုလွံ့မြောက်စေခြင်းနဲ့ပုဂ္ဂိုလ်တွေငါတို့ကိုခေါင်းပေါ်ရင်ကော့ပြီးတော့တရားမျှတစွာနေထိုင်စေခြင်းနဲ့ပုဂ္ဂိုလ်တွေငါတို့လွတ်လပ်စေခြင်းနဲ့ပုဂ္ဂိုလ်တွေကမလွတ်မလပ်ဖြစ်နေတဲ့အခါမှာငါတို့ဟာထိုပုဂ္ဂိုလ်တွေအပေါ်မှာကျေးဇူးတည်ပြီးတော့ထိုပုဂ္ဂိုလ်တွေအချင်းကြနေမှာလွံ့မြောက်အောင်ငါတို့တိုင်းသူပြည်သားတွေကျေးဇူးတည်ဖို့မကောင်းဘူးလားလို့ကိုယ့်ကိုယ်ကိုဒီလိုမေးဖို့လိုအပ်ပါတယ်။ဘာသာဝင်တိုင်းမေးဖို့လိုအပ်တယ်။နိုင်ငံသားတိုင်းကိုယ့်ကိုမေးဖို့လိုအပ်ပါတယ်။ဒါကြောင့်မလို့တော်လိုင်းရကြာလာတဲ့အခါမှာမိသားစုတွေစီးပွားရေးခက်ခဲရှိတယ်။ဦးစင်းတို့နားလဲပါတယ်။လူမှုရေးပျော်ရွှင်မှုတွေရှိပါတယ်။စိတ်ဖြစ်စည်းမှုတွေကိုပြစ်ဖြစ်လာတာရောအာဏာသိမ်းတာရောပျော်ရွှင်မှုတွေရှိပါတယ်။ပျော်ပါ။တော့ပျော်နေရင်နဲ့မတက်နဲ့ပျော်ဝဲချင်ဝဲတွေမသွားနဲ့လို့ပြောတာမဟုတ်ဘူး။ပျော်ဝဲချင်ဝဲတွေသွားပါ။ဒါပေမဲ့အာဏာယူတွေဆိုတာပျော်ဝဲချင်ဝဲတွေနဲ့ကိုင်းသူပြည်သားတွေသူတို့အာဏာလုထားတာမသိအောင်လုတ်တတ်ပါတယ်။ဒါကြောင့်မလို့အဲ့လိုအဖုံးတရားတွေနဲ့မဖုံးတော့ပဲနဲ့ပျော်ပါစေရပျော်ရွှင်နေမှကောင်းပါလေအမြဲတမ်းစိတ်ညစ်နေရဆိုလို့ချင်းရင်လည်းပဲကိုကမတရားမှုတွေကလွတ်မြောက်အောင်ရုံထွက်ဖို့အတွက်စိတ်ကအားမရှိတော့တရားမျှတမှုတွေပေါ်ပေါ်အောင်လွတ်ဖို့အတွက်စိတ်အားမရှိတော့ဒါကြောင့်မလို့စိတ်ညစ်နေကြမလို့ဘူးတိုင်းသူပြည်သားတွေပျော်စရာရှိတာပြောပါကြိုးစားပြီးတော့ခြောက်ဖွင့်လို့ရတော့တယ်အရင်လိုမသုံးစားပါနဲ့မျှတတော့သုံးစားပါသို့တော်လည်းပဲငါတို့တိုင်းပြည်မှာဒီမတရားမှုကြောက်ကြဆောမယ်ဒီမတရားမှုလွတ်ကိုလွတ်မြောက်ရမယ်နိုင်ငံကောင်းဆောင်ဖြစ်တဲ့ဒုမိုက်တော်ဆန်းစုကြည်လို့တမရိုင်းဦးမင်းတို့လို့ရချားဘာသာရေးကောင်းဆောင်တွေထောင်ထဲမှာအကျင့်ကြငါတို့နိုင်ငံကိုလွတ်စေခြင်းတဲ့ပုံစံတွေကိုငါတို့ကလည်းပြန်လွတ်အောင်ကြိုးစားတဲ့ဒါမှငါတို့ကကျေးဇူးအသိသူတွေဖြစ်မှာလို့ထိုစိတ်မျိုးလဲမွေးဖို့လိုအပ်ပါတယ်ထိုစိတ်တွေကိုလည်းပြန်ပြီးတော့ထည့်ပြီးတော့သုံးသပ်နိုင်ဖို့ကျေးဇူးတည်တဲ့စိတ်တွေနဲ့သုံးသပ်နိုင်ဖို့လိုအပ်တယ်အဲ့လိုပဲငါတို့တိုင်းပြည်ကိုဒီမိစ္ဆာစစ်မိစ္ဆာအောက်ကလွတ်မြောက်အောင်ဘာသာရေးစနစ်မှာနိုင်ငံရေးစနစ်မှာတွေကလွတ်မြောက်အောင်ကြိုးစားခဲ့ကြရန်လူချင်းသူတော်စင်တွေအားလုံးထိုမိစ္ဆာတက်ကပြတ်တက်လို့ဒေသွားကြပြီယနေ့တိုင်းပြည်ကိုလွတ်လပ်စေခြင်းနဲ့တိုင်းပြည်ရင်နှီးသီးရယန္နာခလေးတွေနော်အသက်တွေပေးပြီးသွားကြပြီကောင်းပြီတချို့ကိုလည်းအင်္ကာတွေမရှိကြတော့ခြေမရှိတော့လက်မရှိတော့ဒုက္ခိတတွေဖြစ်နေကြဒါတွေဟာဒီလိုဖြစ်ရခြင်းတွေကအသက်ပေးသွားတာဘဝတွေပေးသွားတာအကျိုးစီးပွားတွေဆွတ်သွားတာငါတို့တိုင်းပြည်ကိုလွတ်လပ်စေခြင်းလို့ထိုကလေးငယ်တွေနိုင်ငံရဲ့ရင်းနှီးသီးကြယန္နာတွေလည်းပဲထိုကဲ့သို့ဘဝတွေဆုံးခဲ့ကြပြီကိုလည်းအင်္ကာတွေဆုံးခဲ့ကြပြီထိုပုံကူတွေရဲ့ကျေးဇူးစင်တာကိုငါတို့ဟာသိသောအပြင်ငါတို့တိုင်းပြည်ကိုငါတို့အနာဂတ်ကလေးတွေနောက်လာမယ့်အနာဂတ်တွေငါတို့လက်ရှိငါတို့နိုင်ငံကိုဒုမိစ္ဆာတွေအောက်ကလွတ်အောင်ငါတို့ကြိုးစားမှဖြစ်မယ်ငါတို့စိတ်ထဲမှာထိုအာနာယူတွေကဖုံးနေတဲ့ငင်းငယ်ဆိုတဲ့အရာတွေဟာမတရားတာလုပ်ထားလို့ဖုံးဖို့ဖြစ်တယ်ယနေ့ပျော်ဝဲချင်ဝဲတွေလှုပ်ပင်းနေတယ်ဆိုတာဟာငါတို့တိုင်းသူပြည်သားတွေရှစ်လို့မဟုတ်ဘူးတို့အာနာလုထားတာကိုတို့ဖုံးဖို့ဖြစ်တယ်စင်တယ်ကိုစိတ်ကြည်နဲ့ဖုံးနေခြင်းဖြစ်တယ်ဒီကောင်တွေကြောင့်ငါတို့တိုင်းပြည်ဟာဒီလိုစီးပွားရေးလူမျိုးရေးကြမ်းပါရေးအခက်အခါပေါင်းတုံကြနေခြင်းသည်အတိတ်ကံကြောင့်မဟုတ်ဘူးထောက်ရဗျာတွေကြောင့်မဟုတ်ဘူးမန္တန်တော့ချက်ထားလို့မဟုတ်ဘူးထိုအာနာယူနဲ့လူတစုရဲ့နော်လူမဆန်စွာပြုခြင်းမူအတ္တမာနကြောင့်ငါတို့တိုင်းပြည်ဒုက္ခရောက်နေခြင်းဖြစ်တယ်ဒါကြောင့်လူတစုကမတရားလုပ်တာကိုငါတို့တိုင်းသူပြည်သားတွေကခေါင်းကိုအညက်ခံကြရင်နောက်အချိန်မှာထိုကဲ့သို့ကြောက်ပင်ဆိုင်ပြီးတော့အာနာရှင်စနစ်ကိုမြေလောင်းပေါင်းတင်တယ်လို့ဖြစ်သွားမယ်။ဒါကြောင့်ငါတို့တိုင်းသူပြည်သားတွေဟာအမှားတရားမရအရတွန်းလှန်မယ်။မရအရရုန်းကန်မယ်။ဒီတွင်မှာရှိကြတဲ့ဒီဘက်မှာရှိကြတဲ့အားလုံးယနေ့ငါတို့တော်လိုင်းဒီ၃နှစ်ရှိငါတို့တော်လိုင်းရင်းနေ၃နှစ်တည်းအောင်ရှေ့ကိုတိုးတက်လာနိုင်ပြီ။အသက်တွေဘဝတွေရင်းနေကြပြီ။နိုင်ငံကောင်းဆောင်ကနေထောင်ထဲမှာထိုအရာတွေလွတ်မြောက်ဖို့အတွက်ငါတို့ကဂျကုံဂျကဲအမှန်တက်ပြီးထိုမတရားမှုကလွတ်အောင်အမှန်တရားကိုရင်ဝင်ပိုက်ပြီးတော့ရှေ့သို့သာချီမယ်ဆိုတဲ့စိတ်ဓာတ်တွေနဲ့ထိုမတရားမှုကမလွတ်လွတ်အောင်ရုံးမယ်။အာနာရှင်စနစ်ကြဆုံးအောင်ကြိုးစားမယ်ဆိုတဲ့စိတ်ဓာတ်တွေနဲ့ဒီတွင်ဒီဘက်မှာရှိတဲ့သူတွေတော့တော်လိုင်းရဲ့အထောက်ပံ့စွာအားချင်းများဝယ်ရနိုင်ကြပါစေ။ပထောက်ပံ့နိုင်မှုဆိုရင်တော့မှအမှန်တရားကိုရင်ဝင်ပိုက်ပြီးတော့အမှားနောက်လိုက်မဖြစ်အောင်အမှန်ဘက်ကနေတို့ပြည်သူပြည်သားတွေခိုင်ခိုင်မာမာဇွဲတပဲကြီးစွာနဲ့ရပ်တည်နိုင်ကြပါစေ။တိုင်းပြည်မှာတိုင်းသူပြည်သားတွေလွတ်မြောက်အောင်နေရာယူထားတဲ့ NUG, CRB, NUCC အစရှိတဲ့တိုင်းသားလူမျိုးစုလူနည်းစုအားလုံးသောခေါင်းဆောင်တွေတက်ကြွလှူချတဲ့သူတွေကလည်းတိုင်းသူပြည်သားတွေလွတ်မြောက်ရအောင်နော်။ဒီတော်လိုင်းရဲ့အကျိုးစီးပွားနဲ့လှူလိုက်တဲ့ငွေတွေကိုကိုယ့်အကျိုးစီးပွားအတွက်မဖြစ်စေဘဲအားလုံးကိုမဆိုလိုဘူးတချို့မဖြစ်စေဘဲနဲ့နော်မတရားမှုခြုံငင်းမှုတွေတော်လိုင်းရဲ့အကျိုးစီးပွားဖြစ်အောင်လှုပ်ဆောင်ခြင်းဖြင့်ဒီလူတွေရဲ့ယုံကြည်မှုနော်တိုင်းသူပြည်သားရဲ့လေးစားမြတ်နိုးမှုတော်လိုင်းရဲ့ဒီငွေချင်းမှဖြစ်တာမှန်တယ်ဒါပေမဲ့အဲ့ငွေတွေဖြစ်လာဖို့ဆိုတာစိတ်ဓာတ်ကောင်းနေရှိဖို့လိုအပ်တယ်တိုင်းသူပြည်သားကမေတ္တာရှိတာမှန်တယ်အမှားကိုဝန်ခံတယ်အမှန်ကိုရှင်းတတ်တယ်ဆိုရင်ဟဲ့တော်ငါတို့တော်လိုင်းအောင်မြောင်ခေါင်းဆောင်မှုခန့်ခန္ဓာရှင်းကိုတိုးတက်လာမှာပါတော်လိုင်းရဲ့ရှင်းရောက်ပြီးနိုင်ငံရေးနောက်ရောက်နိုင်ရင်ငါတို့တော်လိုင်းရဲ့ဒီထိုမိစ္ဆာတက်ရအမျိုးမျိုးလဲရောက်မှုနဲ့တိုင်းပြည်ကိုဒုက္ခပေးမှုတွေကမလွတ်နိုင်ပါဘူးဒါကြောင့်မလို့ကောင်းဆောင်နေကြတဲ့ NUG CRB NUCC အားလုံးသော fundraising ဝေးကြီးစီစဉ်မှုတွေကိုတိုင်းပြည်သားလူထမ်းတိုင်းပြည်တွင်းပြည်ပလူထမ်းတာတွေကိုလှုပ်ဆောင်နေကြတဲ့အားလုံးကနော်တော်လိုင်းရဲ့အကျိုးစီးပွားသာဖြစ်စေရမယ်ထိုအရာတွေတိုင်းပြည်ပြည်သားဒီမတရားမှုကလွတ်မြောက်ခြင်းကိုသာလဲငါတို့ဥတည်မယ်ငါတို့ကလေးကန်နေလို့မရဘူးငါတို့ကနင်းနင်းမြန်မြန်နဲ့စားလဲဒီစိတ်အိတ်လဲဒီစိတ်နဲ့တိုင်းပြည်ပြည်သားဒီမတရားမှုကလွတ်လွတ်အောင်ကြိုးစားမယ်ဟဲ့ဆိုတဲ့ဂျကုတ်ချက်ကအာမန်သေးပြီးတော့ကောင်းဆောင်ကောင်းတို့ရဲ့စိတ်ဓာတ်ဖြင့်နော်ကိုချိုးစွန့်သွားကြတဲ့ယနေ့တပိုက်တော်ဆန်းစုကြည်ရတမရိုင်းဦးမင်းအခြားခြားသောနော်ဘာသာရေးလူမျိုးခေါင်းဆောင်တွေထောင်ထဲမှာရောက်နေလွတ်မြောက်ရဘ
ဟိုဘေးတက်ပြီးအောက်မှာတိုက်သွားကြတဲ့ကလေးတွေเนาะအဲ့တော့ငါတို့တာဝန်ကြီးအောင်ငါတို့ခေါင်းဆောင်တွေဘက်ကလည်းတိုက်သူပြည်သားတွေမျက်နှာကိုကြည့်ပြီးတော့ဒီမတရားမှုခြုံငင်းအောင်လုပ်မယ်ဟဲ့ဆိုတော့စိတ်ဓာတ်ကိုခြေထမ်းတယ်မှာထိုစိတ်ဓာတ်ကောင်းခြေထမ်းတင်ရင်တိုက်သူပြည်သားတွေကယုံကြည်မှုအပြည့်နဲ့မတရားမှုခြုံငင်းအောင်ဆက်လက်ပါဝင်လာမှာဖြစ်ပါတယ်ဒါကြောင့်တော်လိုင်းရဲ့ကျိုးစီပါသည်ငွေအဓိကမဟုတ်ပါဘူးเนาะစိတ်တတ်တဲ့နှလုံးသားတိုင်းသူပြည်သားကိုလွတ်မြောက်စေခြင်းနဲ့မတရားမှုကလွတ်မြောက်စေခြင်းနဲ့စိတ်တတ်တဲ့နှလုံးသားကလည်းဗရဏဖြစ်ပါတယ်လို့ဒါကြောင့်မလို့ NCA ငိမ့်ညာရေးဆိုတဲ့เนาะအရာကိုတိုင်းပြည်အာဏာလုထားတဲ့စင်သေးကိုဖုံးဖို့အတွက်လုပ်နေတဲ့ဒုံငိမ့်ညာရေးကိုစုပ်ကံပြီးတော့တိုင်းပြည်အာဏာလုချင်ကြတဲ့အာဏာရှင်တစုเนาะအမြင့်ပြတ်ချုပ်ငိမ့်ဖို့ပယ်ချတုတ်တင်နိုင်ဖို့အားလုံးသောခေါင်းဆောင်များကခေါင်းဆောင်စိတ်အပြည့်ဝနဲ့တိုင်းပြည်ချစ်စိတ်နဲ့เนาะဆွတ်ဆွတ်တမန်စိုက်လိုက်မတ်တက်เนาะချက်ကုန်ချက်ကဲအမှန်သေးပြီးတော့ကျိုးစားအထုတ်၍တော်လိုင်းရဲ့အရင်မြင့်เนาะမတရားမှုချုပ်ငင်းအောင်ကျိုးစားအထုတ်နိုင်ကြပါစေလို့ဆန္ဒပြုတိုက်တွန်းနေတဲ့ဦးဇင်းရဲ့ဗုဒ္ဓစကားပိုင်းကိုဒီကိုချောပါတယ်တိုင်းသူပြည်သားအများတို့မတရားမှုမှလင်းမြန်စွာလွတ်ပြောက်ခြင်းသည်ဖြစ်ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်